2018ခုနှစ်အတွင်းအယောင်းဝယ်ဧကရေအင်ချမ်းမြေဈေးကွက်ဟာနှစ်ကုန်ပိုင်းမှာဒေါ်လာဈေးတက်လာတာကြောင့်အယောင်းဝယ်ပြန်ကောင်းနေတယ်လို့အင်ချမ်းမြေဝန်ဆောင်မှုလုပ်ငန်းရှင်တွေကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့ပြဖြိုးကျော်ကပေးပို့ထားတာပါ။မြန်မာနိုင်ငံစီးပွားရေးတုံ့ဆိုင်မှုနဲ့အတူအင်ချမ်းမြေဈေးကွက်မှာလည်း2018ခုနှစ်တစ်နှစ်ပတ်လုံးအယောင်းဝယ်ဤနေခဲ့တာပါ။2018နိုဝင်ဘာလအရောက်မှာတော့ဒေါ်လာကိုမြန်မာငွေ1600ကျော်အထိစံချိန်တင်တက်သွားခဲ့ပြီးနောက်ပိုင်းမှာဗန်အန်ငွေတွေဟာအင်ချမ်းမြေတွေတဲကိုပြန်လဲဝင်ရောက်လာတယ်လို့ပြောပါတယ်။ဟောမြန်မာကျပ်ငွေကဒေါ်လာနဲ့ရှင်နေဆိုရင်ကျွန်တော်တို့ဟိုတက်မိုးအဖြစ်20ရာခိုင်နှုန်းလောက်ကျွန်တော်တို့ဟိုထိုးကြသွားတာကိုကျွန်တော်တို့တွေ့ရတယ်။အဲ့တော့ကြောင့်တက်မိုးကြသွားတာဖြစ်တဲ့ကြောင့်မြန်မာပြည်သူတွေကစိုးရိမ်ပြီးတော့သူတွေဗန်ဒီမှာစုဆောင်ထားတဲ့ပတ်စံတွေငွေကြီးတွေကိုကျွန်တော်တို့ထုတ်ယူပြီးတော့ကျွန်တော်တို့အင်ချမ်းမြေဘက်မှာပြန်လဲပြီးတော့ဟောဒီရင်းနှီးမြှုပ်နှံမှုတွေဝယ်ယူမှုတွေကျွန်တော်တို့လုပ်လာကြတာကိုကျွန်တော်တို့တွေ့ရတယ်။အဲ့ဒါကောင်ဒီနှစ်ကုန်2018နှစ်ကုန်လောက်မှာကျွန်တော်တို့ဖြစ်သွားခဲ့တဲ့အခြေအနေဗန်ချင်းငွေနဲ့ဝယ်ယူတဲ့ပမာဏဟာလည်း2018ခုနှစ်ထဲမှာတိုးတက်လာခဲ့ပေမဲ့ဝင်ငွေရလန်းမပြနိုင်တဲ့အသေးစားလုပ်ငန်းလေးတွေအတွက်အခက်အခဲရှိနေသေးပဲလို့ပြောပါရယ်။လာမယ့်နှစ်ရဲ့အယောင်းဝယ်အခြေအနေဟာမြန်မာစီးပွားရေးအခြေအနေပေါ်မှာအဓိကမူတည်နေတယ်လို့ဆိုပါရယ်။လက်တော်မန္တလေးဘက်မှာအင်ချမ်းမြေအယောင်းဝယ်တွေပြန်ဖြစ်နေပြီးတော့2019ခုနှစ်အတွင်းအယောင်းဝယ်ပြန်ကောင်းလာနိုင်တယ်လို့လုပ်ငန်းရှင်တွေကခန့်မှန်းထားကြပါတယ်။အင်ချမ်းမြေဝန်ဆောင်မှုလုပ်ငန်းဥပဒေကွန်ဒိုမီနီယံဥပဒေတွေအပြင်နိုင်ငံသားယင်းနှီးမြှုပ်နှံမှုတွေပုံမဝင်ရောက်လာနိုင်ခြေရှိတာကြောင့်အင်ချမ်းမြေရောင်းဝယ်ပြန်ကောင်းလာနိုင်တယ်လို့ဆိုပါတယ်ကျွန်တော်ပြဖြိုးကျော်ပါခင်ဗျာ